မန္တလေးမြို့နယ်ကျေကောင်ကြီးရွာရှိ28စုဖျားစစ်တီဖြစ်စည်းခံရတဲ့တရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။တအံပြည်နယ်တမတုံစစ်ဒေသမန္တလေးမြို့နယ်ကျေကောင်အုပ်စုကျေကောင်ကြီးရွာဒီစမာစကိုရနေကနှစ်ဆယ့်ရှစ်စုဖျားစစ်တီဖြစ်စည်းခံခဲ့ရပါတယ်။ပေအဖွဲ့စည်းကပေပုဂ္ဂိုလ်ကဖြစ်စည်းသွားတာကိုမသိရှိရသေးပေဒေသခံတွေကဖြစ်စည်းသွားတဲ့ပုဂ္ဂိုလ်ကိုကူညီဖမ်းဆီးပေးဖို့ပလော
ြင်မွတ်မှန်ခဲ့ပြီးဒီဇင်ဘာ29ရက်နေ့မှာထီတော်တင်မော့ကျမပြုလုပ်ခဲ့ပါတယ်အဲ့ဒီနယ်မြေမှာမြမစစ်တပ် KIO KIA တို့ကလှုပ်ရှားနေတဲ့နယ်မြေဖြစ်တဲ့28စုဖျားစီတီကိုဖျက်ဆီးသွားသူအားဖျက်ဆော်အပ်ထန်နယ်ဝေးအုတ်ချုပ်ရေးတိုက်နယ်အမှတ်တေမှလိုက်လံဖမ်းဆီးနေပါတယ်